နောက်ဆုံးတစ်ခုအနေနဲ့အားလုံးသိကြတဲ့အတိုင်းပဲကဖေးအရေဘီကာပေါ့နော်ကမ္ဘာနိုင်ငံတော်တော်များများမှာလည်းစိုက်ကြတယ်ပေါ့နော်ဒီကမ္ဘာမြေပုံရှိတယ်အဲထဲမှာမှကျွန်တော်တို့ coffee bed လို့ခေါ်တဲ့ဒီလိုစီးမြင်းနှစ်ချောင်းလေးရှိတယ်ပေါ့နော်အဲစီးမြင်းနှစ်ချောင်းကမထဲမှာရှိတဲ့နိုင်ငံတော်တော်များများကဒီအရေဘီကာကိုစိုက်လို့ရတယ်ပေါ့နော်အဲ့ဒါကြောင့်လည်းဒီ coffee ကိုနိုင်ငံတော်တော်များများမှာစိုက်ပျိုးကြပြီးတော့ကမ္ဘာပေါ်မှာလည်းနာမည်အကြီးဆုံး coffee တစ်ခုအနေနဲ့ရှိနေတယ်ပေါ့နော်ပြီးတော့သူရဲ့ caffeine power မှုကလည်းT3.61 ကနေ T3.6 ခါကြရင်ခွန်လောက်ထိရှိတယ်ပေါ့နော်ဒါကတော့ဒီရာသီဥတုနဲ့ဆက်ပြတဲ့နိုင်ငံနေနေရာတွေပေါ်မှာမူတည်ပြီးတော့ဟော percentage နည်းနည်းလေးကျွဲသွားတာပဲရှိတယ်ပေါ့နော်သူရဲ့ဒီ average ကတော့ T3.6 T3.9 ထိပဲရှိတယ်ပေါ့နော်ပြီးတော့ဒီ Arabica coffee ရာဆိုရင်ပြည်ပြည်နဲ့ရေမျက်နှာပြင်မြင်meter 600ကနေ1800အတွင်းမှာကျွန်တော်တို့ဆက်ပြလို့ရပြီးတော့အကောင်းဆုံးကတော့meter 1200အတွင်းမှာဆိုရင် coffee quality ကအကောင်းဆုံးလို့ကျွန်တော်တို့မှတ်ယူရဲပေါ့နော်သူရဲ့အရသာကတော့ pan ခါတလီမှာ pan ပွင့်အနက်နေရမယ်တခါတလီမှာ chocolate အနက်နေမှာရနေတယ်လို့ခါတလီမှာလည်းကျွန်တော်တို့ဒီမြေသိင်းရင်းနဲ့ပေါ့နော်အဲ့လိုလေးတွေရနေတတ်တယ်အဲအကြောင်းလဲသူရဲ့ unique flavor အကြောင်းကျွန်တော်တို့ဒီ barista တွေနဲ့ coffee ချင်းမြတ်နိုးသူတွေဂျာထဲမှာတော့အကြိုက်ဆုံး coffee တစ်ခုအနေနဲ့ရှိနေတယ်ပေါ့နော်ပြီးတော့သူရဲ့ warm share market မှာဆိုလဲဒီ arabica coffee ကတော့အများဆုံးပေါ့နော် 64-65 ရာခိုင်နှုန်းနဲ့နှစ်တိုင်းရက်တည်နေပြီးတော့ဒုတိယကတော့ robusta ကတော့ရက်တည်နေတဲ့ 34-35 နဲ့ရှိနေပြီးတော့ဟော genet coffee နှစ်မျိုးဖြစ်တဲ့အကဖာလိုင်ဘရီကနဲ့ကဖာအေဆာစာကတော့ကျွန်တော်တို့ဟိုတတိယနဲ့စတုတ္ထညမှာရှိနေတယ်လို့ပြောရမှာပေါ့နော်ဟုတ်ပါပြီကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းအရာလေးကတော့ဒါပါပဲပေါ့နော်ဒီဒီဗီဒီယိုလေးကိုလည်းချိန်နေတတ်တယ်ဆိုရင်တော့ like and share ပြီးတော့ page လေးကို follow လုပ်ခဲ့ပြီးပို့ကျွန်တော်တောင်းဆိုပြချင်အလုံးမဲ့စိတ်ချမ်းသာခြင်းကိုချမ်းသာခြင်းနဲ့ပြည့်စုံကြပါစေအလုံးမဲ့ Merry Christmas ပါဗျာ Peace.